စစ်ကောင်စီကလာရှုကိုလေကြောင်းတိုက်ခိုက်မှုထပ်မံပြုလုပ်ခဲ့ပြီးစုစုပေါင်းတိုက်ခိုက်မှု12ကြိမ်အထိရှိလာပါတယ်။အဲ့ဒီတိုက်ခိုက်မှုတွေကြောင့်လူဦးရေ9ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူ50ကျော်ရှိပြီလို့လာရှုမြို့ပြန်လည်ထူထောင်ရေးအဖွဲ့ဘက်ကပြောပါတယ်။ထပ်အောင်သတင်းပေးပို့ထားတာပါရှင်။ရှေးမြောက်တိုင်းစစ်ဌာနချုပ်တည်ရှိတဲ့လာရှိုးမြို့ကို MNDAA နဲ့ပူးပေါင်းတပ်တွေကပြီးခဲ့တဲ့ဩဂုတ်လ3ရက်နေ့မှာပြီးသက်သိမ်းပိုက်နိုင်ခဲ့တာပါမြို့ကိုလက်လွတ်ခဲ့ရပြီးတဲ့နောက်မှာတော့စစ်ကောင်စီဘက်ကလာရှိုးမြို့နဲ့နီးတဝိုက်ကိုလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်နေတာဖြစ်ပါတယ်စက်တင်ဘာ30ရက်နေ့ည9:58မိနစ်ကနေ10:10မိနစ်အတွင်းလာရှိုးမြို့ရက်ကွက်စနစ်မန္နာကြီးရွာကိုပေါင်900ပုံလီလုံးလာရောက်ကျဲချခဲ့တယ်လို့လာရှိုးမြို့ပြန်လည်ထူထောင်ရေးအဖွဲ့တာဝန်ရှိသူက DUB ကိုပြောပါတယ်အဲ့ဒီတိုက်ခိုက်မှုကြောင့်နေအများပြပျက်စီးဆုံးရှုံးခဲ့ရတယ်လို့ပြည်သူ၉ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးအဲ့ဒီထဲက၃ဦးကတော့အသက်အန္တရာယ်ဆိုးရိမ်နေရတဲ့အခြေအနေလို့ဆိုပါတယ်။ဒီမှာ30ပေါ့ည9:58မိနစ်ကနေ10:07မိနစ်အတွင်းမှာပေါ့နော်။မန္နာရက်ကွက်စနစ်မန္နာကြီးရွာမှာစစ်ကောင်စီဘက်ကနေပြီးတော့အပေါင်းချိန်900ကျင်းရှိတဲ့ပေါင်းလေးလုံးချိန်ခဲ့ပေါ့နော်။လူဦးရေစုစုပေါင်းကတော့ဟိုပါပေါ့9ယောက်တန်ရရတယ်ရှင်အဲ့မှာတော့3ယောက်ကတော့အရေးပေါ့အခြေအနေဖြစ်သွားတယ်ပေါ့နော်အဲ့မှာအခုလက်ရှိကတော့ဆေးရုံမှာဆေးကုသမှုခံနေပါတယ်ပြီးတော့ဒီနေအိမ်စုစုပေါင်းကတော့ခမန်းကြီး10လုံးကျော်လောက်တော့ပျက်စီးဆုံးရှုံးသွားတယ်ပေါ့ဒီရဲ့ PR ပေးမှုတွေရှိလာတဲ့နောက် MND ရဲ့ထိုးစစ်တွေရပ်တန့်သွားပေမဲ့လည်းစစ်ကောင်စီကတော့လေကြောင်းတက်ခတ်မှုတွေစက်တိုက်ပြုလုပ်နေတာပါလာရှိုးမျိုးနဲ့နီးတဝိုက်မှာပြီးခဲ့တဲ့ဩဂုတ်လကနေခုချိန်ထိဆိုရင်လေကြောင်းတိုက်ခိုက်မှုပေါင်း12ကြိမ်အထိရှိလာပြီဖြစ်ပြီးပြည်သူ9ဦးသေဆုံးထားသလိုထိခိုက်ဒဏ်ရာရရှိသူကလည်း50ကျော်ပြီလို့လာရှုမျိုးပြန်လည်ထူထောင်ရေးအဖွဲ့ကပြောပါရယ်စစ်ကောင်စီနေနဲ့လေကြောင်းတိုက်ခိုက်မှုတွေကိုညသကောင်နဲ့မနက်လင်းအားကြီးအချိန်တွေမှာပြုလုပ်နေတာဖြစ်ပြီးအရက်သားတွေကိုဥတီတိုက်ခိုက်နေတာလို့လည်းဆိုပါရယ်လက်ရှိမှာတော့လာရှုမျိုးနဲ့နီးတဝိုက်မှာငွေကြေးတက်နိုင်သူတွေကသာပြေးလို့ရတင်းရှောင်နေကြတာဖြစ်ပြီးအများစုကတော့နေအိမ်ဒီမှာပဲဆက်ရှိနေတဲ့အခြေအနေဖြစ်တာကြောင့်လေကြောင်းတိုက်ခိုက်မှုအနေနဲ့ကိုကြီးကြီးမားမားရင်ဆိုင်နေရတယ်လို့လည်းဆိုပါရယ်ဒီနေ့အထိကတော့လာရှုံမြို့ကိုပေါ့စစ်ကောင်စီဘက်ကနေလေကြောင်းတိုက်ခိုက်မှုလုပ်တာတော့စုစုပေါင်း12ကြိမ်ရှိပြီပေါ့လာရှုံမြို့နဲ့အနီးတဝိုက်ပေါ့နော်စုစုပေါင်းသေဆုံးတာကတော့ပြည်သူ9ဦးသေဆုံးပြီးတော့ထိခိုက်ဒဏ်ရာရတာကတော့ဒီနေ့အထိနောက်ဆုံးကြိမ်အထိဆိုရင်တော့အယောက်50ကျော်ပါပြီရှင်ညာပတိမှာဆိုရင်တော့အဖြစ်ကသူကညာပတိနဲ့မနေ့လင်းမလေးလာပြီးချေရများတယ်လေအဲ့အတွက်သူလေချောင်းအနေနဲ့တော့ချောင်းနေကြတယ်လေလေရင်တန်းထားတာနဲ့ဒီဘောနော်ဒီရိုးရိုးလေရင်နဲ့ဖြစ်ဖြစ်ဒီကင်းထောက်ပဲဖြစ်ဖြစ်လေရင်တန်းထားတာနဲ့တော်တော်များများလန့်နေကြတယ်ပုံတော်တော်များများပေါ့ဒီသားစုကလို့တော့ပါပဲဒီသားကတော်တော်များများအဲ့လိုပဲဖြစ်နေကြပါတယ်ညီမစစ်ကောင်းဆောင်ပို့ချုပ်မှုကြီးမင်းအောင်လိုင်းကတော့လက်နက်ကိုင်းကျန်ပတ်တောင်းကျန်သူတွေဟာမြူရီရဲ့အတင်းအဓမ္မဝင်ရောက်နေထိုင်နေတာကြောင့်နိုင်ငံတော်ချုပ်ချာအာဏာကိုကာကွယ်နိုင်မှုသတင်းရရှိမှုနဲ့အခြေအနေရရပုံမူတည်ပြီးလိုအပ်သလိုတုံ့ပြန်ဆောင်ရွက်သွားမယ်လို့နိုင်ငံပိုင်မီဒီယာတွေကလည်းချင်းချောင်းနေသလိုလေကြောင်းတိုက်ခိုက်မှုတွေကိုလည်းဆက်ပြီးပြုလုပ်နေတာဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါ